အလုံးဝင်းမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်ဒီမှာတော့ဗီရဝိဇာကြီးဘဒေါက်တာမြင့်သိန်ခါတပည့်ဆရာမချောစုစုသားပဲဖြစ်ပါလေရှင်ယနေ့ညအစီအစဉ်မှာဘဆရာမြင့်သိန်ခါရဲ့ရေဒီယာစီမံနဲ့အတူမိုးကောင်းငင်ရေဒီယာစီမံနဲ့တကွတပတ်စာဟောဇန်ကိုတဲတော်နဲ့ဖြေချပေးမှာဖြစ်ပါလေရှင်ဒီမှာရဲ့မိတ်ဆွေများအားလုံးမင်္ဂလာညချမ်းလေးပါရှင်အဲ့တော့ဘဆရာမြင့်သိန်ခါရဲ့ရေဒီယာစီမံကောင်းလေးတခုဖြစ်တယ်မိမိတို့ရောင်းဝယ်ပြုတ်လုပ်တဲ့လူများနေ့စဉ်နေ့တူရောင်းဝယ်ပြုတ်လုပ်တဲ့အခါမှာငွေဝင်စေဖို့အတွက်เนาะလူစီကားဖို့အတွက်လက်ဝင်စေဖို့အတွက်ပြုတ်လုပ်ရမယ့်အစီအမံကောင်းလေးဖြစ်ပါတယ်။ကုန်စုံဆိုင်တွေမှာစတိုးဆိုင်တွေမှာเนาะစပိန်ညက်ဆိုင်တွေအထဲဆိုင်တွေအကွန်ရဆိုင်တွေလည်းပါတာပေါ့เนาะအဲ့တော့ကွန်ရဆိုင်တွေလူများများလာစေဖို့ဈေးရောင်းဝယ်ဖြစ်စေဖို့เนาะငွေများများဝင်စေဖို့လက်ဝင်စေဖို့အစသည့်အကြောင်းအရာများအတွက်ပြုတ်လုပ်ရမယ့်အစီအမံလေးကတော့ကွန်ရပေါ့နော်ကွန်ရကိုထုံကွန်စီဗမာစီထည့်ရမယ်ကွန်ရတရားမှာထုံကွန်စီဗမာစီထည့်ရမယ်ပေါ့ဗမာစီရဲ့ပါပလိစီပေါ့နော်ထုံကွန်စီဗမာစီပါရမယ်အဲ့ဒီလိုဗမာစီထည့်ပြီးလို့ရှိရင်ကွန်ရလေးကိုတရိဂံပုံသဏ္ဍန်ခောက်လိုက်ပါကွန်ရလေးကိုဒီလိုတရိဂံပုံသဏ္ဍန်ခောက်လိုက်ပါတရိဂံပုံသဏ္ဍန်ခောက်ပြီးတဲ့အခါမှာအလဲမှာလင်းညင်းပွင့်လေးထိုးရတယ်လင်းညင်းပွင့်နော်ဒီမှာလင်းညင်းပွင့်လေးနော်လင်းညင်းပွင့်လေးနဲ့ဒီအလဲကိုထိုးလိုက်ရမှာဖြစ်တယ်မနထိုးလိုက်ပြီเนาะလင်းညင်းပွင့်နဲ့အလဲကိုထိုးပေးလိုက်ပါကွန်းရမှာထုံကွန်းဒီဗမာစီထည့်လိုက်ပါတရိဂံပုံသဏ္ဍန်ခောက်ပါလင်းညင်းပွင့်လေးနဲ့အလဲရနေထိုးပြီးတော့ဒီလိုလေးယာပြီးတဲ့ခါမှာပကံများလေးတစ်ချက်ထဲမှာเนาะကွန်းရပေါ့เนาะဒီလိုမျိုးခုနကပြောလိုက်တဲ့ဆရာမပြောလိုက်တဲ့ပုံစံအတိုင်းလေးလုပ်ပြီးတော့ကွန်းရ300သို့မဟုတ်900ပေါ့เนาะထည့်ပြီးတော့ပကံများလေးတစ်ချက်ထဲမှာဒီလိုထည့်လိုက်ပေါ့เนาะဒီလိုပေါ့เนาะပကံများလေးတစ်ချက်ထဲမှာဒီလိုမျိုး900 300ဖြစ်ဖြစ်500ဖြစ်ဖြစ်ဒီလိုထည့်လိုက်ပေါ့เนาะဒီလိုမျိုးလေးပေါ့အဲ့လိုမျိုးပကံများလေးတစ်ချက်မှာထည့်ပြီးလဲဆိုလို့ရှိရင်မိမိတို့ရဲ့ဈေးဆိုင်တွေမှာကောင်းတာခုံတွေပေါ်မှာမိမိတို့ဈေးရောင်းချတဲ့เนาะအနီးနားမှာရှိတဲ့ဇပွဲကုန်းတွေကောင်းတာကုန်းတွေပေါ်မှာနေတလူဟာလာမနက်ပိုင်းဈေးရောင်းပြီဆိုတာနဲ့ဒီလိုလေးကွန်ရတွေမှာလင်းညင်မွေးလေးထိုးပြီးတော့ပကံများတစ်ချက်ထဲမှာထည့်ပါကွန်ရ300တော့လကောင်း900တော့လကောင်းအဲစိုင်းကောင်းတာပုံမှာတင်ပြီးတော့မှဒီလိုမျိုးလေးတင်ထားတယ်ဆိုရင်နေ့စဉ်နေ့တိုင်းတင်ထားတယ်ဆိုလို့ရှိရင်လူစီကားမဲ့လက်ပွင့်မွေးငွေတွေလည်းဝင်လာမှာဖြစ်ပါတယ်အဲကြောင့်မလို့ငွေဝင်စေဖို့လူဝင်စေဖို့လက်လာပါတွေပွင့်စေဖို့ဘာဆိုင်မင်းသိခါရဲ့နော်အလွယ်တကူရိုးရှင်းတဲ့နော်ကွန်ရမှာလင်းညင်မွေးလေးထိုးပြီးတော့ပြုလို့စီမံဆောင်ရတဲ့အစီအမံလေးကိုဆရာမနေပြီးတော့မျှဝေပေးလိုက်ပါတယ်เนาะဆရာမမျှဝေပေးနေကြဖြစ်တဲ့မိုးကောင်းငယ်အဆောင်အချောင်းလေးကိုပြပြပေးခြင်းတာဖြစ်ပါတယ်မိုးကောင်းငယ်အဆောင်အချောင်းလေးကတော့ပုံလေးရင်ပြလိုက်ပဲမနော်စကြဝဠာနဲ့အင်္ဂလိပ်နံပါတ် 9 ပုံစံဖြစ်ပါတယ်ပုံလေးကိုအရင်ပြပေးမယ်เนาะဒီမှာစကြဝဠာကြီးမှာအင်္ဂလိပ်ရွှေရောင်စလုံးနဲ့နံပါတ် 9 ရေးထားတယ်เนาะစကြဝဠာကြီးနဲ့ 9 ကဲဒီပုံရဲ့အဆောင်လေးကဘယ်လိုအကျိုးပြုတ်တယ်လေဘလို့အကျိုးထူတယ်လေဆိုလို့ရှိရင်မိမိတို့အယောင်းဝယ်ပြုတ်လို့တဲ့ဆက်ပစ္စည်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အယောင်းဝယ်ကောင်းဖို့เนาะကားတွေဆိုင်ကယ်တွေတခြားသောဆက်ပစ္စည်းနဲ့ပတ်သက်တဲ့အယောင်းဝယ်ပြုတ်လို့တဲ့လုပ်ငန်းစုတွေအကျိုးဖြစ်ထွန်းစေဖို့အတွက်ဝန်ထမ်းတွေဆိုလို့ရှိရင်လည်းယာရုပိုင်းနဲ့ပတ်သက်ပြီးအကျိုးရှိစေဖို့ဆောင်ရွက်ခြင်းလည်းရရှိပါတယ်အဲ့တော့စကြဝဠာရဲ့အနန္တဆွမ်းအားတွေပါတာပေါ့เนาะစကြဝဠာရဲ့အနန္တဆွမ်းအားတွေပါတာပေါ့เนาะအဲ့တော့ကိုကနန်းကတော့နဝင်းကိုခံကံကိုမြင့်ဆိုတဲ့အတိုင်းเนาะဒီကိုကနန်းနံပါတ်9ရတော့မြန်မာလိုဆိုကိုကနန်းဖြစ်တာပေါ့เนาะစကြဝဠာရဲ့အနန္တဆွမ်းအားတွေနဲ့ကိုကနန်းနဲ့ပေါင်းဆက်လိုက်တဲ့အခါမှာเนาะမိမိလိုချင်တောင်းတတဲ့ဟဲ့လားအရေးကြီးတဲ့ကိစ္စတွေမှာအဓိကတော့ဆရာမဒီအဆောင်လေးကိုဆက်ပစ္စည်းပိုင်းဆိုင်ရာနဲ့เนาะပြုလို့ရောင်းချတဲ့လူတွေအတွက်အထူးပေးလို့ရှိပါတယ်အဲ့တော့ဆက်ပစ္စည်းနဲ့ရောင်းတာပဲဖြစ်ဖြစ်เนาะအဲ့တော့ဆိုင်ကယ်တွေနဲ့ပတ်သက်တာပဲဖြစ်ဖြစ်တခြားသောဆက်ပစ္စည်းပိုင်းဆိုင်ရာနဲ့ပတ်သက်တာပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေမှာအဒီပေါ့နော်ဆွမ်းအားရှိတဲ့စကြဝဠာတော့ဆွမ်းအားလေးနဲ့เนาะကိုကနန်းလေးနဲ့တွက်ဖက်ပြီးတော့မှဒီလိုပြုလုပ်ဆောင်ရထားတဲ့အဆောင်လေးကိုကတ်ထားမယ်ဆိုလို့ရှိရင်မိမိတို့ဆိုင်နေမှာမိမိတို့အိမ်နေမှာမိမိတို့ရဲ့လုပ်ငန်းစုတွေမှာဝန်ထမ်းစီဆိုလို့ရှိရင်လည်းကိုယ့်ရဲ့ယာရုပိုင်းနဲ့ပတ်သက်ပြီးတော့เนาะလုပ်ငန်းပိုင်းနဲ့ပတ်သက်ပြီးတော့เนาะအရေးကြီးတဲ့ကိစ္စတွေမှာဆောင်ရွက်လို့ရပါတယ်ဆောင်လို့ရပါတယ်เนาะဒီအဆောင်လေးကိုဆရာမကတော့ဘိုင်ဘာကနေကိုယ်ဆောင်ပေးလိမ့်ရှိပါတယ်ဆရာမရဲ့ဖုန်းနံပါတ်39 996 1063ဘိုင်ဘာကိုအပ်ပြီးတော့တောင်းယူလို့
ရပါတယ်အဲ့တော့လူကျင်တဲ့လူတွေလူအပ်တဲ့လူတွေဆီယမကဘိုက်ဘာကနေပြီးတော့မျှဝေပေးမှဖြစ်ပါလိမ့်ရှင်